ပြည်ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုရိုက်ကူးပြသမယ့်အစီအစဉ်လေးရတော့ခြေကံမြန်မာဦးတည်ဌာနရဲ့အရေးကြီးလုပ်ငန်းတစ်ရပ်ဖြစ်သောလူရည်ကျွန်းရွေးချယ်ခြင်းဆိုင်ရာလုပ်ငန်းရပ်များမှကိုယ်ကာယကြံ့ခိုင်မှုလေ့ကျင့်ခန်းစစ်ဆေးခြင်းအစီအစဉ်များကိုစစ်ဆေးမဲ့လေ့ကျင့်ခန်း5မျိုးအားလေ့ကျင့်ခန်းအစီအစဉ်တစ်ခုချင်းအလိုက်တနိုင်ငံလုံးတပြေးညီဖြစ်စေရေးဤစနစ်အရာအမာယွင်မဖြစ်ပေါ်စေလို့ကိုအလေးထားပြီးတော့ကျွန်တော်တို့လေ့ကျင့်ခန်းတစ်ခုချင်းအားမှာယွင်သောလေ့ကျင့်ခန်းများမှန်ကန်သောလေ့ကျင့်ခန်းများအမျိုးအစားခွဲခြားပြီးတော့စနစ်ကျရိုက်ကူးပြသသွားမှာဖြစ်ပါတယ်မိဘပြည်သူများခင်ဗျာလူရည်ကျွန်းရွေးချယ်ရေးကိုယ်ကာယကြံ့ခိုင်မှု physical fitness test စစ်ဆေးရမှာပထမဆုံးစစ်ဆေးမဲ့လေ့ကျင့်ခန်းကတော့မီတာတရာအပြေးဖြစ်ပါတယ်မီတာတရာအပြေးစစ်ဆေးရန်အတွက်တာလွှတ်ရမှာစတင်ဂရုပြုရမယ့်အချက်များကိုပြောပါမယ်နေရာဝင်လို့တာလွှတ်တိုင်းအမိန့်ရတာနဲ့ကစားသမားအားလုံးကတာထွက်စီးနောက်မှာနေရာယူရပါမယ်စီးနောက်မှာကပ်၍နေရာယူထားမှာဖြစ်ပြီးတော့စီးကိုနင်းရင်မဟုတ်ဘူးအရေးကြီးပါတယ်မိမိတန်ရာခြေကိုရှေ့မှာထားပါကြမ်းခြေကိုနောက်ဖက်မှာရှိနေပါစေအသင့်လို့အမိန့်နံကြားတာနဲ့ဒူးနှစ်ဖက်ကွေးပြီးတော့ခါရှေ့သို့အနှဲငယ်ကိုင်းထားပါအဲ့အချိန်မှာငြိမ်ငြိမ်နေဖို့အထူးအရေးကြီးပါတယ်ခရာသံကြားတာနဲ့အမြန်ဆုံးပြေးထွက်ရန်ဖြစ်ပါလေမီတာတရာအပြေးစစ်ဆေးခြင်းအတွက်ပန်းဝင်ခြင်းအပိုင်းကိုဆက်လက်ပြီးတော့ပြောပြပါမယ်ပန်းဝင်ရမှာအဓိကအရေးကြီးဆုံးမီတာတရာပြေးသူများသည်မိမိပြေးလမ်းကြောင်းအတိုင်းပြေးဖို့အရေးကြီးပါတယ်ပြေးနေစဉ်ပြိုင်ဘက်အားကစားသမားကိုနှောက်ယှက်မဖြစ်ဖို့လည်းအထူးသတိထားပါမယ်ပန်းဝင်စည်းရဲ့အတွင်းစည်းနေရာကိုခန္ဓာကိုယ်ပိုင်းရောက်ရှိမှသာပန်းဝင်တယ်လို့သတ်မှတ်မှာဖြစ်ပါတယ်ဒါဖန်းတိုင်များအထူးတတိပြုဖို့အတွက်ဆက်လက်ပြီးတော့ပြောကြင်ပါတယ်ဒါဖန်းတိုင်များပြေးလန်းတဲ့တဲ့ကနေပြီးတော့ပိတ်ပြီးတော့ဒါဖန်းခြင်းမျိုးလုံးဝရှောင်ကြရပါမယ်တစ်ဆက်သေးတတိပြုရန်ချက်တွေကတော့တာထွက်မှားခြင်းဖြစ်ပါတယ်ပြန်ဝင်ဝင်ကစားသောများတာထွက်တစ်ကြိမ်မှားရင်အားလုံးကိုအဝါကပ်ပြသတိပေးမှာဖြစ်ပါတယ်နောက်တစ်ကြိမ်မှားပါကမှားသည့်ကစားသမားကိုထုတ်ပယ်ရန်ဖြစ်ပါတယ်မီတာတရာအပြေးစစ်ဆေးခြင်းဖြစ်တဲ့အတွက်ပြေးလန်းမီတာတရာပြည့်ရန်အထူးဂရုပြုကြပါလို့ကာယပညာဆရာဆရာမများကိုမှာကြားလိုပါတယ်ရမောက်တွင်းနဲ့လေ့ကျင့်ခန်းလုပ်ရမှာလက်ကိုပခုံးကျဲခွဲပြီးမြေပြင်သို့ထောက်ရပါမယ်ခြေနှစ်ချောင်းမြေပြင်သို့ထောက်ထားပြီးတော့ခါကိုဆန့်ထားရပါမယ်လက်စုံကွေးတဲ့အချိန်ဟာအနည်းဆုံး90ဒီဂရီထိရှိအောင်ကွေးရမှာဖြစ်ပါတယ်တံတောင်းစေးကွေးတဲ့ပုံစံကလည်းနောက်တက်တဲ့အကြည့်ရင်
ညာထိပ်ပန်းပုံစံဖြစ်နေရပါမယ်။တဆောင်သည့်အနေအထားမှာမကျေလွန်းမစိတ်လွန်းတဲ့အနေအထားမှာရှိရပါမယ်။ပခုံးတဲ့ခါတဖြောင်တဲ့အနေအထားနဲ့လက်ကွေးဆန့်လို့ရမှာဖြစ်ပါတယ်။အနာယူလိုပါကလက်ဆန့်သည့်အချိန်လက်ဆန့်သည့်အနေအထားမှာအနာယူလို့ရပါမယ်။လေ့ကျင့်ခန်းနှစ်မိနစ်ပြည့်သည့်အထိအောင်ကြိုးစားဆောင်ရွက်ခွင့်ရှိပါမယ်။အမျိုးသမီးများတက်ထောက်မောက်တွန်းနဲ့လေ့ကျင့်ခန်းလှုပ်ချင်းတွေဆက်လက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်။လက်ကိုပခုံးကျယ်ခွဲမယ်၊မြေပြင်သို့ထောက်မယ်။ဒူးနှစ်ခုကိုမြေပြင်သို့ထောက်ထားပါမယ်။အမျိုးသားနဲ့အမျိုးသမီးကွဲပြားချက်သည်အမျိုးသားများသည်ခြေထောက်ကိုထောက်ထားပြီးမယ်။အမျိုးသမီးများသည်ဒူးကိုထောက်လိုက်မှာဖြစ်ပါတယ်။ခါးကိုဆန့်ထားပါမယ်။ခြေထောက်ကတော့မြေပြင်မှာပဲချထားပါမယ်။လက်ဆုံကွေးတဲ့အချိန်ကအနည်းဆုံး90ဒီကွေးရပါမယ်။တရောင်သေးကွေးတဲ့ပုံစံကညားထိပ်ပိုင်းတရံရှိရပါမယ်။တရောင်စစ်အနေထားမှာမကျေလွန်းမစိတ်လွန်းတဲ့အနေထားမှာရှိရမယ်။ပခုံးနဲ့ခါတစ်ဖြောင်တဲ့အနေထားနဲ့လက်ကွေးဆန့်လုပ်ရမှာပါပဲ။အနာယူလိုတဲ့အချိန်မှာတော့လက်ဆန့်တဲ့အနေထားမှာအနာယူလိုရပါတယ်။နှစ်မိနစ်ပြည့်တဲ့အထိကြိုးစားဆောင်ရွက်ခဲ့ရှိမဲ့လေ့ကျင့်ခန်းဖြစ်ပါတယ်။で。で。ね。と。れ。ラトマウトンティン霊人間は恩人あ盗ないぞ。レシ流順殺生人ま。やたな迷走霊人間ってて。ま。失せめ大ピニャ世相様は。やく焼くピャタたれ。ビデオばあたい。で。三陣末たん。てう。လက်ထောက်မောက်တွန်းတင်အကျင့်ရည်ရွတ်တဲ့အတိုင်းပြန်ရှိဖို့လိုပါလေ6အကျင့်ရည်ရွတ်တဲ့အတိုင်းလေ့ကျင့်ခန်းမှန်ကန်မှုကိုအကျင့်ရည်ရွတ်ပြီးတော့မမှန်ကန်တဲ့အကျင့်များကိုထည့်သွင်းမရည်ရွတ်ပြီးဖယ်ဆောင်ရွက်ရမှာဖြစ်ပါလေလေ့ကျင့်ခန်းပြီးဆုံးသွားတဲ့အချိန်မှာကျောင်းသားတဦးရဲ့လေ့ကျင့်ခန်းပြုလုပ်၍ရတဲ့အကျင့်ရည်ရွတ်ကိုကိုယ်တိုင်မှတ်တမ်းတင်လက်မှတ်ရေးထိုးခိုင်းခြင်းဖြင့်ပြဿနာအနည်းဆုံးဖြစ်အောင်ဆောင်ရွက်ကြဖို့အထူးမှာကြားလိုပါတယ်လက်ထောက်မောက်တော်တွင်လေ့ကျင့်ခန်းမှာလည်းအမှားများများစွာရှိမှာဖြစ်ပါတယ်လက်တစ်ဖက်ထောက်ထားနေခန္ဓာကိုယ်သည်ခါပခုံးတစ်ဖြောင်တည်းမဖြစ်ဘဲတင်မအပေါ်တွင်ကျန်၍ရင်ဘတ်တွင်အောက်သို့ကျသွားခြင်းများတင်မအောက်သို့ကျပြီးတော့ရင်ဘတ်နှင့်မြေပြင်ကိုအရင်မထိပဲနဲ့ပေါင်တန်နဲ့မြေပြင်တို့အရင်ထိချင်းများဒီလိုဟာများဟာလက်ထောက်မောက်တွန်းတင်လေ့ကျင့်ခန်းရဲ့အမှားများဖြစ်တဲ့အတွက်အကျင့်ရည်တွေချင်းပြုမှာမဟုတ်တဲ့အကြောင်းကိုလည်းကာယပညာဆရာဆရာမများစစ်ဆေးမဲ့ကာယပညာဒိုင်လူကြီးများကျောင်းသားကျောင်းသူများကိုကြိုတင်တရုတ်ပြရှင်းလင်းထားဖို့တစ်ဆက်တည်းမှာကြားလိုပါတယ်ရလေခုံချင်းလေ့ကျင့်ခန်းကတော့ကြာမအတူတူပုံသဏ္ဍာန်ခုံရမဲ့လေ့ကျင့်ခန်းအတူတူဖြစ်ပါတယ်ခုံရမဲ့စီးရဲ့နောက်မှာခြေစုံရရပါမယ်စီးနောက်မှာရပ်ဖို့ဖြစ်ပါတယ်စီးကိုနင်း၍မရကြောင်းကြိုတင်တတိပေးဖို့ဖြစ်ပါတယ်ရပ်ပြီးတော့ခြေနှချောင်းအားဖြင့်ဇုံခုံရပါမယ်စင်းနဲ့အနည်းဆုံးကြသည့်နေရာကိုတိုင်းတာမှတ်တမ်းတင်ပါမယ်ဆိုလိုချင်တာကခြေထောက်ကကျတယ်ခြေထောက်ကျတဲ့နေရာကနေတိုင်းပါမယ်ခြေထောက်ကျတယ်ခန္ဓာကိုယ်မဟန်နိုင်ဘူးတင်ပါကျခဲ့ရင်စင်းနဲ့တင်ပါကနီးနေရင်တင်ပါကိုတိုင်းပါမယ်တင်ပါကလည်းမခံနိုင်ဘူးလက်ထောက်လိုက်တယ်အဲ့လက်သည်စင်းနဲ့အနည်းဆုံးဖြစ်နေမယ်ဆိုရင်လက်ထောက်တဲ့နေရာကတိုင်းမှာဖြစ်ကြောင်းရှင်းလင်းပြသဖို့လိုပါတယ်တကြိမ်ခုံပြီးလို့ရှိရင်တော့ဘေးကနေပြီးတော့ပြန်ပြီးတော့နေရာယူရပါမယ်။ကစားသမားတဦးဟာဒီလေ့ကျင့်ခန်းကိုနှစ်ကြိမ်ခုံခွင့်ရှိပါတယ်။နှစ်ကြိမ်ခုံတဲ့အ내အဝေးဆုံးခုံနိုင်တဲ့စံချိန်ကိုမှတ်တမ်းတင်သွားမှာဖြစ်ပါတယ်။
ပြိုင်ပွဲကစားတဲ့ဧရိယာပြိုင်ပွဲကွင်းနားကိုပြိုင်ပွဲဝင်ကစားသမားနဲ့ဒိုင်လူကြီးမှလွှဲ၍မြည်သူမှမရှိသေးဘူးတော့ဒီလေ့ကျင့်ခန်းမှာအထူးဂရုပြုစေလိုပါတယ်ဟေးဆလာမ။ဟေး။ဖာ။အိတ်ထမတင်လေ့ကျင့်ခန်းကလည်းကြားမှပုံသဏ္ဍာန်အနေထားအတူတူပဲဖြစ်ပါတယ်။ဒုနှစ်ဖက်စလုံးထောင်းထားပါမယ်။ခြေကိုဆုထားပါမယ်။လက်နှစ်ဖက်ကြက်ခြေအနေထားဖြင့်ရင်ဘတ်ကိုထိထားပါမယ်။ဒီလေ့ကျင့်ခန်းစစ်သေးတဲ့နေရာမှာတော့ဒိုင်လူကြီးကခြေထောက်ကြက်ခြေကအနေထားနဲ့ကစားသမားရဲ့ခြေကိုဖိထားပြီးတော့ထောင်ထားတဲ့ခြေစလုံးကိုအလိုက်သင့်ကင်ထားပေးရမှာဖြစ်ပါတယ်။အိတ်ထမတင်လေ့ကျင့်ခန်းရဲ့အသင့်အနေထားဖြစ်ပါတယ်။ခရီးစဉ်ကြားတဲ့အချိန်မှာတော့စတင်ပြီးတော့အပေါ်သို့ကြွက်သားအားကိုယူပြီးတော့တရောင်စစ်ကထောင်ထားတဲ့ဒူးကိုသွားပြီးတော့ထိရပါမယ်။ကြောကြွလိုက်ပြန်ကြောချလိုက်စက်တိုက်လုပ်ပါပါမယ်။နားချိန်မှာတော့ပက်လက်အနေထားဖြင့်ကြောချနားနိုင်ပါလေ။ဒီလေ့ကျင့်ခန်းစစ်ဆေးတရာမှာထူးခြားသွားတဲ့ပြောင်းလဲမှုဖြစ်တဲ့အတွက်ဒီကြောချနားနိုင်ကြောင်းကားပညာဆရာဆရာမများအထူးသတိပြုဆောင်ရွက်ဖို့ဖြစ်ပါလေ။ပုံစံတရားအနေထားဖြင့်နှစ်မိနစ်အထိစက်တိုက်လုပ်ပြရမှာဖြစ်ပါလေ။လေ့ကျင့်ခန်းလုပ်နေစဉ်မှာလက်ဝါးနှစ်ဖက်ဒီကြက်ခြေကအနေထားနဲ့ရင်ဘတ်ကိုထိထားတော့လေတရောင်စစ်ဒီထတဲ့အချိန်မှာဒူးတို့တွားပြီးထိရပါမယ်ဒါလေခစ်မီလာတဲ့ပြင်ဆင်ပြောင်းလဲလာတဲ့လေ့ကျင့်ခန်းပုံစံလမ်းဖြစ်တဲ့တွေ့စစ်ဆေးမဲ့ကားပညာဆရာဆရာမများအထူးဂရုစိုက်ပြီးတော့ကြိုတင်ပြီးတော့မစစ်ဆေးခင်မှာစနစ်ကျပုံစံများပြသစစ်ဆေးဖို့အထူးမှကြားလို့ပါဘူးလက်ကြက်ချီကပြုတ်သွားလျင်တော့၎င်းလက်ကိုဖြုတ်ပြီးတော့လက်ထောက်အာယူထားလျင်တော့၎င်းလေ့ကျင့်ခန်းအမှားဖြစ်တဲ့အတွက်အကျဉ်းရွတ်ချင်းပြုတော့မှာမဟုတ်ပါဘူးလက်နှစ်ဖက်မှာရင်ဘတ်နဲ့အမြဲထိထားရမယ်ဆိုတော့ကြောင့်အထူးသတိပြုဆောင်ရွက်စေပါတက်လုံးစစ်ဆေးတဲ့အခါမှာအေးရဝဲကြားနဲ့မနဲ့ကြီးရတဲ့လီတာချင်းကွာသွားပါလေအမျိုးသမီးမိန်းကလေးများသည်မီတာ400ပြရမှာဖြစ်ပြီးတော့အမျိုးသားများသည်မီတာ800ပြရမှာဖြစ်ပါလေမီတာ400တာထွက်ချင်းသည်မီတာ100နဲ့တာထွက်အင်းပြောပြခဲ့တာဒီနဲ့အတူတူပဲဖြစ်တဲ့အတွက်မီတာ100တိုင်းမီတာ400ကိုဆောင်ရွက်ပါလို့ဖြစ်ပါလေမီတာ800တာထွက်တဲ့ခါမှာတော့ထူးခြားသွားပါလေအပြေးလေ့ကျင့်ခန်းများစစ်ဆေးတဲ့ခါမှာမီတာ100မှမီတာ400အထိနေရာဝင်အသင့်အမိတ်နှစ်ခုပေးတော်လဲမီတာ800မှစ၍နေရာဝင်အမိတ်တစ်ခုတည်းနဲ့တာလွတ်တော်မှာအေးရဝဲအသင့်အမိတ်မပေးတော့ခြင်းကိုအထူးသတိထားဖို့လိုပါတယ်မီတာ800တာထွက်တဲ့အချိန်မှာတာထွက်စီမမီတာ800ဖြတ်စီးအထိမိမိပြေးလမ်းကြောင်းတိုင်းပြေးရပါမယ်မီတာ800ဖြတ်စီးကျော်လွန်သွားတဲ့အခါမှာတော့နံပါတ်1ပြေးလမ်းအတွင်းသို့ဝင်ရောက်ပြေးခွင့်ရှိပါတယ်မီတာ400ပြေးခွင့်ဆိုလို့ရှိရင်တော့ကွင်းနှစ်ပတ်ပြေးရမှာဖြစ်ပါတယ်ကွင်းပတ်ပြေးနေစဉ်အတွင်းဖြတ်ပြေးခြင်းလုံးဝမပြုလုပ်ပါဘူးအပြေးလေ့ကျင့်ခန်းစစ်ဆေးခြင်းစီမင်းများမှာအပြေးကွင်းတွင်သို့တက်ဆိုင်ရာလေ့ကျင့်ခန်းစစ်ဆေးခြင်းဖြည့်ဆို့မဲ့ကျောင်းသားကျောင်းသူများဒိုင်လူကြီးများမှအပမိဘများကြည့်ရှုလိုပါကအပြေးကွင်းရဲ့ကြည့်ရှုတဲ့ပွဲကြည့်စဉ်မှသာကြည့်ရှုပေးဖို့အထူးအလေးထားဆောင်ရွက်ဖို့ကားပညာဆက်ဆံရေးများအားမှာကြားလိုပါတယ်
မိဘပြည်သူများခင်ဗျာယခုရိုက်ကူးပြသခဲ့တဲ့လူရည်ကျွန်းရွေးချယ်ခြင်းဆိုင်ရာကိုယ်ကာယကြံ့ခိုင်မှုစစ်ဆေးခြင်း၄ကျင့်ခန်း၅မျိုးဟာစစ်သက်မပြတ်၄ကျင့်ခန်းတစ်ခုချင်းအစီအစဉ်လိုက်၄ကျင့်ဆောင်ရွက်စစ်ဆေးရတဲ့၄ကျင့်ခန်းများဖြစ်ပါတယ်မီတာ100လင်းမြန်မှု၄ကျင့်ခန်းစစ်ဆေးပြီးရင်လက်ထောက်မောက်တွန်းတင်၄ကျင့်ခန်းကိုစစ်ဆေးရပါမယ်လက်ထောက်မောက်တွန်းတင်၄ကျင့်ခန်းပြီးပါကရက်လျက်လျားကုန်၄ကျင့်ခန်းကိုစစ်ဆေးရမှာဖြစ်ပါတယ်ရက်လျက်လျားကုန်ပြီးပါကအိဋ္ဌမတင်၄ကျင့်ခန်းကိုစစ်ဆေးပြီးတော့မှတက်လုံး၄ကျင့်ခန်းကိုစစ်ဆေးရမှာဖြစ်ပါတယ်ပြဿနာနည်းနိုင်များနည်းအောင်နည်းစနစ်အရာအမှားယွင်းမရှိအောင်တနိုင်ငံလုံးကာယပညာကြံ့ခိုင်မှုစစ်ဆေးခြင်းတပြေးညီဖြစ်စေရည်အတွက်စနစ်ကျရိုက်ကူးပြသထားတာဖြစ်တဲ့အတွက်လူ့ကျွန်းရွေးချယ်ခြင်းဆိုင်ရာလုပ်ငန်းစီမံချက်ပါလမ်းညွှန်ချက်များအတိုင်းအဖွဲ့ဝင်များအားလုံးကတညီညွတ်ထဲစနစ်ကျဆောင်ရွက်ကြဖို့နဲ့ကာယပညာဆရာဆရာမများရဲ့အဓိကလုပ်ငန်းတာဝန်ဖြစ်တဲ့အတွက်ကာယပညာလုပ်ငန်းများအားအောင်မြင်စွာစစ်ဆေးနိုင်စေရည်အထူးအလေးထားဆောင်ရွက်ကြဖို့မှာကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါ